အားလုံးပဲမင်္ဂလာပါခင်ဗျာ Nice Story Audio Book Channel ကနေပြည်သက်များကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပြည်သက်များနားဆင်ဖို့အတွက်ဟာပိတ်တာဆောင်တော့လေဆိုတဲ့ဇာတ်လမ်းလေးကိုကျွန်တော်ကိုထက်ကတင်ဆက်ပေးတော့ပါမယ်ဇာတ်လမ်းလေးကိုအစကနေအဆုံးထိလိုက်ပါလို့နားဆင်ပေးပါဦးခင်ဗျာမြန်မာပြည်လွတ်လပ်ရေးရပြီးကာလပေါ့ပဲခူးရုံမှမလန်းမကန်းမှာဂဝွန်တောင်ဆိုတဲ့ရွာကြီးတွေကရှိခဲ့မှုပါတယ်ရွာသူရွာသားများမှာလေယာကိုင်းကျွန်းလုပ်ငန်းများလုပ်ကင်ပြီးအသက်မွေးဝမ်းကြောင်းပြုကြရတယ်။တချို့လေပိုင်မရှိသူများကလေမီများစွာပိုင်ဆိုင်သူများထံလေမီငှားပြီးစပားပေါ်ခြင်းဘယ်၍ဘယ်မျှစပားကိုပေးပါမည်ဟုနှုတ်ကတိစာချုပ်ဖြင့်စပားထွက်ခြင်းရောက်မှတတ်မှတ်အဖို့ခပေးချီပြီးလုပ်ကင်ကြပါတယ်။ပေးရတဲ့ဈေးကအမျိုးမျိုးအဖုံဖုံရှိပါတယ်။မျိုးအတွက်စပားထွန်ရက်စိုက်ပျိုးဖို့နွားကိုပါလေပိုင်ရှင်ကထုတ်ပေးရလျင်ရတော့ဈေးတစ်မျိုးပေါ့မျိုးစပါးနဲ့နွားကလင်ငါးတွေရှိပါကတဈေးဖြင့်လင်မြေအကြီးအသေးပေါ်မူတည်ပြီးပေးရပါတယ်မိုးရာသီရောက်ခံဤချိန်မျိုးဆိုရင်တော့လေလုတ်လူသူများကလေပိုင်ရှင်များထံသူတို့လေလုတ်လူကြောင့်ကြိုတင်အသိပေးရတတ်တယ်ဥမောင်ကြီးဆိုတာဂွန်တောင်ရွာမှာအချမ်းသာဆုံးလင်မြေအများဆုံးလို့ပြောရမယ်မိဘဘိုးဘွားပိုင်လင်မြေတွေရောသူ့လက်ထက်စူးစမ်းမှုကြောင့်တိုးပွားလာတာရောကြောင့်လေတွေကလွညှိုးထိုးမလွဲဘူးဥမောင်ကြီးကချမ်းသာမိမဲ့အတော့စားကကင်းတယ်အလှတန်းလဲရရောသလိုမရှိတဲ့လူတွေပေါ်စေတနာထားကူညီတတ်သေးတယ်လဲမရှိသူတွေဟာဥမောင်ကြီးလဲတွေကိုအလူအရက်သူ့ထက်ငါလိုချင်တဲ့အတွက်လဲခွဲရအောင်ຫນွေကလေးကကြိုပြီးတော့ကြိုငှားထားတတ်ကြပါလေဥမောင်ကြီးကလက်သီးစားကကိုရှော့ပေါ့ယူတာအပြင်မျိုးစပါးမရှိသူနွားမရှိသူတွေကိုလည်းနွားတွေထုတ်ပေးနိုင်တယ်နွားတွေဆိုတာကလည်းတုံးဓမ္မကြီးဥမောင်ကြီးမှာရှိပြန်ပါတယ်ဒါပေမဲ့ဥမောင်ကြီးပိုင်ဆိုင်တဲ့လယ်တွေထဲမှာနှစ်စဉ်ဘယ်သူမှမလုပ်တဲ့လယ်ကွက်တစ်ကွက်တော့ရှိပါတယ်ဘာကြောင့်မလုပ်ကြတာလဲအကြောင်းကတော့ရိုးရိုးလေးပါတစ်စေ6လို့ပါတဲ့ဘိုးဘွားတွေလက်ထက်ကလေးကလုံးမဲ့သူမရှိတဲ့လယ်ကြီးဟာသူ့လက်ထက်အထိလောက်ကင်သူဥမောင်ကြီးရှာမတွေ့သေးပါဘူးမယုံလို့စမ်းကြည့်ကြတယ်တချို့ကလက်တစ်ဝက်ပြီးကန်နီးတချို့ကြတော့တပတ်10ရက်မကြပါဘူးခွေးပြေးဝက်ပြေးနဲ့ပြေးလာကြပါတယ်တဆင်စကားတဆင်နားနဲ့အဲ့လက်ကြီးဟာလောက်ကင်သူမရှိပဲတကက်ဖုံးဆိုးတော်ကြီးဖြစ်နေတယ်ခုနှစ်လေမိုးကြကန်နီးလာတော့တခြားလင်ငှားတွေနွားတွေမျိုးစပါးတွေအကုန်လာထုတ်သွားကြပြီမို့ဥမောင်ကြီးလည်းဘယ်လေကဘသူလို့ဒီလေကဘသူထုတ်ပေးရတဲ့နွားစင်းဗဘာစင်းတွေကိုခဲတံတစ်ချောင်းနဲ့သူစင်းဆောက်ထဲမှာမှတ်နေချိန်မှာပဲဝေးမောင်ကြီးဟေးတားကောင်လာလေနောက်ကဘသူတွေလဲခြံဝမှာရက်၍ခေါ်နေသူမှာတစ်ဖက်ရွာမှဥမောင်ကြီးတငယ်ချင်းတာကောင်ဖြစ်ပြီးသူ့နောက်တွင်အထုပ်ပိုးကိုစီပတ်၍အဝေစားညင်နှန်းယောက်ျားတစ်ယောက်မိန်းမတစ်ယောက်မှာ12နှစ်ခန့်အရွယ်ကလေးတစ်ယောက်နဲ့9နှစ်6နှစ်အရွယ်ကလေးတစ်ယောက်ကိုလက်ဆွဲ၍လာနေတာဖြစ်ပါတယ်ကလေးနှစ်ယောက်ဟာလည်းအဝေစားအနွမ်းလေးများနဲ့ကြောင်ကြီးရုပ်ကလေးများဖြစ်နေရှာတယ်တာကောင်ကဥမောင်ကြီးထိုင်ရာကွတ်ပစ်တွင်ဝင်ထိုင်လိုက်ချိန်မိသားစုဖြစ်ပုံရတဲ့ထို4ယောက်မှာတော့အထုပ်ပိုးများမြေပြင်ပေါ်မှာချလျက်စုရက်နေကြပါတယ်စိုးတာကောင်လိုင်းကိစ္စသူတို့တွေကရောဘသူတွေတော့ငါလာတာလဲအဲ့ကိစ္စပဲမောင်ကြီးရာမင်းမှာငှားစရာလေကြံသေးသလားသူတို့ကငါမိမဘက်ကအမျိုးတွေလေအခြေအနေကမင်းမြင်တဲ့အတိုင်းပဲကူညီလို့ရရင်ကူညီပေးပါကွာဟာအဲ့ဒါမှအခက်ပဲတာကောင်ကြီးငါလူပြည့်သွားပြီကွာမင်းကိုအာကိုပြီးအထုပ်ပိုးပြင်ပြီးတခါတည်းလာခိုင်းမိတာအခုတော့ဥမောင်ကြီးစကားကြောင့်တာကောင်စိတ်ပြက်လက်ပြက်နဲ့ရေရွတ်လိုက်ခြင်းနဲ့အတူညှော်လင်းချက်ဖြင့်ပြောစကားနားဆွင့်နေကြတဲ့လင်မယား2ယောက်မျက်နှာများညှို့ကြကုန်တော့ပါတယ်မင်းမာတော့မရှိမှတော့တခြားဘသူတော့ရှိအောင်မလဲသူတို့ကလည်းအတော်ကြက်ထက်နေတာကွာကူညီလို့ရရင်ကူညီစမ်းပါကွာလေကြီးတကွင်းတော့ရှိတယ်တာကောင်ဒါပေမဲ့ဘသူမှမလုပ်ရဲလို့ပြစ်ထကြတာမြေရိုင်းအောင်ဖြစ်နေပြီဟာဟုတ်လားအဲ့ဒါကိစ္စမရှိဘူးမောင်ကြီးအဓိကလေလို့ရမှာသူတို့စောက်ဝိတ်နေပြည်လည်မှာလေငါမပြောပဲငှားရင်ငါအပြစ်ဖြစ်မှာမို့ကြိုတော့ပြောစရာရှိတယ်အဲ့လေကအချောက်လှန့်ကျန်းသလိုဘသူမှလေအပြီးမလုပ်နိုင်ဘူးမင်းလူကတရဲတစီကြောက်တက်လာမေးကြည့်ပါအောင်ကွာခင်မောင်မင်းကြားတဲ့အတိုင်းပဲဘယ်လိုသဘောရလဲဟာဘာမလုပ်ရဲစရာရှိမလဲလုပ်မယ်ကဲလုပ်မယ်တဲ့မောင်ကြီးရေမင်းပဲကြံတာဆက်ပြီးစီမံတော့ တ
တာကောင်မှာအလုံးမရလျင်သူတင်ကြွေးထားရမည်အရေးမှုဥမောင်ကြီးလက်သို့လင်မယားနှစ်ယောက်အပ်၍ခဏတစ်ဖြုတ်စကားပြောဆို၍နှုတ်ဆက်ပြီးရွာလို့ပြန်သွားပါတယ်။ဒါနဲ့မင်းနာမည်ခင်မောင်မင်းမနာမည်ကလှခင်ပါခင်ဗျာ။အေးမင်းတို့ကအဝတ်ထည်ကိုထုနဲ့လာတော့ဆိုတော့လေအတွက်လိုအပ်တဲ့အသုံးဆောင်မိုးရင်းစားတော့ဖို့အတွက်ငါထုတ်ပေးမယ်။ကျေးဇူးကြီးလာပါတယ်ဦးမင်း။လင်မယားနှစ်ယောက်မှာယခုမှပင်ပြုံးနိုင်ပါတော့တယ်။ဦးမောင်ကြီးမှလည်းသူ့လေရိုင်းမြေကိုလုပ်သူရှိလာခြင်းအကယ်၍အစဉ်ပြေသွားပါကနောက်ဆိုရင်လဲအကျိုးရှိမိရှေ့ရေးကိုလည်းတွေးမြော်ထားမိတာမှုလိုအပ်တာအလုံးကိုကူညီဖို့တွေးထားတယ်။ခင်မောင်တို့လင်မယားကိုသူ့အိမ်မှာပင်ညစွာကြွေးမွေးပြီးတော့တညအိတ်ခိုင်းလိုက်တယ်။နောက်တစ်နေ့မှာတော့ရွာကသူ့လူရင်းတွေခေါ်ပြီးခင်မောင်တို့လင်မယားသူ့လေကိုလုတ်ကင်မှမှုအလုံးလိုအပ်တာဝိုင်းကူကိုပြောကြလိုက်တော့ကြားလိုက်ရတဲ့ရွာသားတွေထိတ်လန့်ကုန်တော့တာပေါ့။တနေ့တည်းကလာတာမှုအကြောင်းမသိတာမှုဒုက္ခတော့တွေးတော့မှာပဲဆိုပြီးဝိုင်းပြီးတနာနေကြပါတယ်။ဦးမောင်ကြီးအစီမံနဲ့လယ်နီးတောင်ကုန်းပေါ်ကမြေနေရာတစ်ခုကိုရှင်းလင်းစေပြီးတော့တဲကြီးတစ်လုံးစောက်စီခဲ့တယ်။နွားတင်းကုန်းတစ်ခုကိုလည်းတဲနဲ့မလှမ်းမကမ်းမှာစောက်ကြတယ်။လူရင်အားများတော့နေ့လယ်ပိုင်းလောက်မှာပဲတဲကစောက်ပြီးသွားတော့တယ်။တစ်ဆက်တည်းမျိုးစပါးတွေထွန်တုံးတွေတဘိုးတွေအိုးခွက်ပကံတွေကိုရွာသွားတွေကိုတဲခိုင်းမြန်တယ်။ယခုလိုမိုးမကြမီကာလမှာလယ်နဲ့ရွာက2နာရီလောက်ရှောက်ရတော့လဲမိုးရင်းခါဆိုကွေ့ပတ်ရှောက်ရတာကြောင့်အချိန်ကြာတတ်ပါတယ်။ဒီလိုနဲ့စားနပ်ရိက္ခာတွေစုံလင်ချိန်မှာတော့ခင်မောင်တို့လည်းညနေဆောင်မှာပဲမိသားစုတဲစီပြောင်းလာကြပါတော့တယ်။ရွာသားတွေကတော့ခင်မောင်တို့ကိုကြည့်ပြီးတယောက်တစ်ပေါက်ပြောဆိုကြံ့ရင်နေခဲ့ကြပါတယ်။ဘယ်နေများရွာကိုပြေးလာကြမလဲဘလို့ကြောက်လန့်စရာတွေကြုံရမလဲစိတ်ကူးတဲ့တင်ထင်ရာတွေပြောနေကြတော့တာပေါ့။ညနေဆောင်ခင်မောင်မိမကတဲအတွင်းချက်ပြုတ်နေခြင်းကလေးနှစ်ယောက်ကတော့တဲဘေးပတ်ပတ်လေးမှာစောင့်နေကြခြင်းပေါ့ခင်မောင်ကတော့တဲတောင်ကုန်းထိပ်ကစီမိုးပြီးမြင်နေရတဲ့လေဝင်းကြီးကိုကြည့်ပြီးစိတ်ကူးတွေနဲ့အတွေးနှဲချက်မိနေတယ်ယခုတစ်နှစ်လောက်၍ကျေးမီများကိရှင်းမှာကနောက်တစ်နှစ်လဲထပ်လုပ်ပြီးသားနှစ်ယောက်ကိုရှင်ပြုတ်ပေးမယ်စိတ်ကူးရင်နေမိခဲ့တယ်သားနှစ်ယောက်ကလည်းယခုဆိုရှင်ပြုတ်ရမယ့်အရွယ်တောင်ရောက်နေတော့လဲစားဖို့တောင်ရုန်းကန်နေကြရတာမှုထိုအရေးကိုမတွေးနိုင်ခဲ့ဘူးလဲပုံစံအနေထားကတခြားလင်များနဲ့အလှမ်းဝေးပြီးတစ်ပင်တော်များဘေးပတ်ချလေတွင်အုံဆိုင်ပေါက်လျက်တီးကြအသွင်ရှိနေသလိုပေါင်ပင်များတောဆက်လဲမြေကွယ်များမှတစ်ပင်များမှလဲကွယ်များကိုအုံမိုးပြီးတော့ပေါက်ရောက်နေတာကိုတွေ့ရတယ်။ညစာစားတော့ပြီးမိသားစုခဏတစ်ဖြုတ်နားကြပြီးအိယာဝင်ခဲ့ကြတယ်။ထိုညကဘာအနောက်ရှဲမှမတွေ့ရပဲတညတာကုံဆုံးပြီးနောက်နေ့ရောက်တဲ့အခါလှခင်မှာထမင်းစောစောထချက်၍မနက်စာစားတော့ပြီးတော့အခါလင်မယားနှစ်ယောက်လဲတဲ့ဆင်းခဲ့ကြတော့တယ်။မိုးကတစ်ချိန်သာရာသွေးတာမှုမိုးမပန်သေးတာကြောင့်ယခုအချိန်မှာလိုအပ်သည့်များကိုကြိုတင်ပြင်ဆင်ထားရန်အတွက်လေကွက်ထဲပေါက်နေတဲ့တစ်ပင်ငယ်တချို့ကိုဇနီးဖြစ်သူကခုတ်ဆေးပြီးတော့ခင်မောင်ကတော့လေကွက်မှာမိုးနေတဲ့တစ်ကန်းကြီးများကိုချနေတယ်။တိအိမ်မိုးတဲ့စပားမှာတီးဆံမပြေတာကြောင့်လေကွက်တွင်အမိုးခံထား၍မရသောကြောင့်ဖြစ်ပါတယ်။သားနှစ်ယောက်မှာတော့အနီးနားတွင်ဆော့လျက်ရှိပါတယ်။အဲ့ဒီအချိန်မှာပဲတဲတောင်ကုန်းတောဆက်မှာလူတယောက်ထွက်လာပြီးစော့ကစားနေတဲ့ညီကိုရှိရာကိုရှောက်လာပါတယ်။လူပုံစံကကြည့်ရအတော်ဆိုးပါတယ်။မျက်လုံးပြူးပြူးပါးစပ်ပြဲပြဲနှာခေါင်းတူလန်လန်လေပင်ကရှိတယ်မထင်ရအောင်ပျောက်နေရောလက်ပြင်ကိုင်းခြေကလမ်းလျှောက်ရင်ဘဲသွားနေသလိုမျိုးအရက်ကခလေးသာအရက်ပဲရှိပါတယ်။အသားရည်ကမဲပြီးအကွက်ထနေတာအောက်ပိုင်းမှာဒူးစစ်လောက်ရောက်မဲ့နိုင်ငံပိုင်းတစ်ထည်ကိုဝတ်ထားတယ်။အပေါ်ပိုင်းကိုတော့ဘာမှဝတ်မထားတော့စူထွက်နေတဲ့ဘိုက်ကဘူစီပေါင်းကြီးကိုရေထည့်ပြီးလွှဲရမ်းနေသလိုမျိုးခြုံပြောရရင်ရုတ်တရက်မြင်ရင်ဖပြုတ်ကြီးလမ်းထလျှောက်နေသလိုမျိုးပေါ့ဟေးကောင်လေးတွေဟာအမလေးဗျဘီလူကြီးကောင်လေးနှစ်ယောက်မှာရုတ်တရက်ဆူးရှာအော်တန်နဲ့အတူကြောက်စရာအသွင်ရှိသောထိုလူကိုတွေ့လိုက်တာကြောင့်လန့်ဖြန့်အော်မိကြပါလေဟဲမကြောက်ပါနဲ့မင်းတို့နှစ်ယောက်တည်းစော့နေကြတာမပြင်းကြဘူးလားမင်းတို့အရွယ်ကောင်လေးတွေဒီနားမှာအများကြီးရှိတယ်စော့စရာတွေကလည်းမျိုးစုံမစုံရောစော့ကျင်ငါနဲ့လိုက်ခဲ့ပါလားအကောင်ကြီးမှာရေတံပြုတ်လိုက်ရာဖောက်အော်တန်နဲ့ပင်ခက်စင်ပါပဲပြီးတော့ကောင်လေးတွေကိုသူနဲ့လိုက်ဖို့ပြောနေတယ်ဟင်းမလိုက်ဘူးကိုတားကြောက်တယ်အငယ်ကောင်လေးမှာကြောင်လုံးဝကြီးလို့သူ့အကိုအားဖက်ပြီးငိုနေတော့တယ်ဒီမှာကြည့်ဒီလိုဟာလေးတွေမလိုချင်ဘူးလားနောက်ကိုပြစ်ထားတဲ့လက်ကိုရှေ့ဖြန့်လိုက်တော့ဖပြုတ်လိုကောင်ကြီးလက်ထဲမှာတစ်သားနဲ့ထူထားတဲ့လှပတဲ့မင်းသားအယုတ်ကလေးတစ်ယုတ်
မင်းသမီးအယုတ်ကလေးတရုတ်ပါလာပါတယ်အရွယ်စားကတော့တထွာကြော်လောက်ပဲရှိပေမဲ့အယုတ်ကလေးတွေကတအားလှတာမှုကလေးနှစ်ယောက်သားအကြောင်သားငေးကြည့်နေကြတာငယ်ကောင်လေးကအငိုတောင်တိတ်သွားပါတယ်ဖပြုတ်လိုကောင်ကြီးကအယုတ်ကလေးတွေကိုကလေးတွေစိတ်ဝင်စားမှန်းသိတော့လက်ကိုဘယ်ညာရိမ့်ပြနေတာကောင်လေးနှစ်ယောက်သူ့လက်ရှိရာကိုလိုက်ကြည့်နေတော့စိတ်ဝင်စားနေမှန်းသိတာနဲ့မင်းတို့ဒီရုပ်တွေကိုလိုချင်လားလိုချင်တယ်ဒါဆိုငါနဲ့လိုက်ခဲ့ရမယ်ကလေးနှစ်ယောက်မှာအယုတ်ကိုလိုချင်တော်ညာလဲကြောက်စရာအကောင်ကြီးနောက်ကိုလိုက်ရမိအရေးမှုခေါင်းခါမိကြကုန်တော့ပါတယ်ဟေးသားတို့ဘာလို့နေကြလဲဒီအချိန်မှာရေဘူးရေကုံလို့ရေလာဖြည့်တဲ့စခင်တယောက်ကသားနှစ်ယောက်ကိုလှမ်းမိတဲ့အတန်ထွက်ပေါ်လာပါတယ်ကလေးနှစ်ယောက်မှာမိခင်အတန်ကြောင့်အတက်သွားပြီးနောက်သို့တုတ်ခနဲ့လှည့်၍မိခင်တန်ပြေးကြပါတော့တယ်အမေဟေးမျက်ရည်တွေနဲ့ဘာတွေဖြစ်ကြလဲမလခင်တယောက်မျက်ရည်အရွှဲသားနဲ့ပြေးလာကြတဲ့သားနှစ်ယောက်ကိုကြည့်ပြီးရင်ထိတ်သွားမိတယ်အမေကြောက်စရာလူကြီးသားတို့နှစ်ယောက်ကိုလာပြီးသူတို့နဲ့လိုက်ဖို့ပြောနေတယ်ဟင်ဘာမှလဲနင်းတို့ပြောတဲ့လူကငါလည်းမတွေ့ပါလားဟိုမှာအမေဟင်ဘယ်ရောက်သွားပြီလဲသားတို့မလိမ်ဘူးအမေတကယ်ပဲစောနာကအဲ့နေရာမှာလူကြီးတယောက်လာတွေ့တာလာတဲလာကြကလေးနှစ်ယောက်လှမ်းပြတော့နေရာကိုမလခင်လှမ်းကြည့်လိုက်တော့ဘယ်သူမှမရှိတော့ဘူးသားနှစ်ယောက်ကလည်းတေချာကြောင်ပြောနေတာကြောင့်မလခင်မှာစိုးရိမ်သွားပြီးသားနှစ်ယောက်ကိုတဲတဲ့အတွင်းခေါ်သွားပြီးသူတို့ကြုံသမျှကိုမေးကြည့်နေပါတယ်သားနှစ်ယောက်စကားကြားရပြီးမလခင်မျက်လုံးပြူးသွားတယ်ဒါကြောင့်ယောက်ျားဖြစ်သူခင်မောင်ကိုလှမ်းအော်ခေါ်ပြီးနှစ်ယောက်သားကြုံရသမျှတဆင့်ပြန်ပြောနေမိပါတယ်ခင်မောင်မှာပုံမှန်မဟုတ်သောအခြေအနေကြောင့်ရင်ထိတ်သွားပါတယ်သားနှစ်ယောက်ကိုလည်းဘသူလာခေါ်မလိုက်ရန်အဝေးအလံသွားမကစားရန်စိုးရင်စွာမှားကြနေပါတယ်သားနှစ်ယောက်မကြားလောက်တဲ့နေရာမှာလင်မယားနှစ်ယောက်ကိုစီတိုင်ပင်နေကြတာကဘယ်လိုလုပ်ကြမလဲကိုခင်မောင်ရောက်တာမှမကြသေးဘူးမူမမှန်ကြတာကြုံနေရပြီကျုပ်တို့ကြီးပဲဆိုကိစ္စမရှိဘူးကလေးတွေတက်ပါအန်ဒီရရှိလာပြီဘယ်လိုလုပ်ကြမလဲငါတို့မှရွေးချယ်စရာမှမရှိတာမိမရာဒါပေမဲ့အဲ့လောက်တော့စိတ်မပူပါနဲ့ငါတယောက်လုံးရှိပါတယ်ငါဘာလို့ရမလဲငါကြံပါဦးမယ်ဟာသားသမီးများအတွက်စိတ်ပူနေသောမလခင်ကိုချော့မော့နှစ်သိရင်ခင်မောင်တယောက်ဘာဆက်လို့ရမလဲအကျဉ်အိုက်စွာအလုတ်ပင်ဆက်မလုပ်နိုင်တော့ပဲဆက်လိပ်ဘူးမိကိုတထောင်ထောင်ထအောင်ဖွာရှက်လိုက်ပါတယ်သူ့ရဲ့ကိုင်းခုတ်ဓာရှိကြီးကိုတော့ဓာသွေးကြောက်ပေါ်တင်ပြီးတော့သွေးနေပါတယ်ညနေဆောင်၄နာရီခန့်ရောက်လာတဲ့အခါမှာမိမကြီးဆန်2ပြည်3ပြည်လောက်ချက်ထားကွာငါရွာရဲခဏသွားအောင်မယ်တော်ကလဲဆန်တွေအများကြီးချက်ပြီးဘာလို့မလို့လဲငါပြန်လာရင်ပြောပြမယ်ကွာချက်ထားစမ်းပါကလေးတွေ view site ငါမမောင်ဝင်ပြန်လာခဲ့မယ်ဆန်များ3-4ပြည်ချက်ခိုင်းနေတော့ခင်မောင်ကိုမလတ်ခင်နားမလည်နိုင်အောင်မေးနေမိပါတယ်ဘာကြောင့်မှန်းတော့မသိပေမဲ့ယောက်ျားပြည့်သူအကြောင်းတခုခုကြောင့်သာချက်ခိုင်းခြင်းဖြစ်သည်ကိုတွေး၍ဆက်မမေးတော့ပဲချက်ပြုတ်ရန်ပြင်ဆင်နေခြင်းခင်မောင်တယောက်ရွာသို့ခြေလမ်းကျဲကြီးများစွာနဲ့ထွက်လာခဲ့ပါတယ်ခင်မောင်မှာဦးမောင်ကြီးအိမ်သို့ဦးဒီစာသွားရင်အိမ်မှာဦးမောင်ကြီးကိုတွေးရတာကြောင့်သူသားတွေကြုံရသမျှကိုကြိုးကြောင်းစီတော်စွာပြောပြလိုက်ပါတယ်ခင်မောင်စကားကြောင့်ဦးမောင်ကြီးမျက်လုံးပြူးသွားမိတယ်စိုးလဲစိုးရိမ်မိသွားပါတယ်မင်းတို့လည်းဆက်မလုပ်ရင်လည်းရတယ်နော်ခင်မောင်ငါ့ကိုဘာမှအားနာစရာမလိုငါအခုလုတ်ပေးထားတာတွေခေါင်းထဲမထင်းနဲ့အခုပြန်လာခြင်းလဲလာလို့ရတယ်ငါတကယ်သဘောရိုးနဲ့ပြောတာနော်ကျွန်တော်ကြောက်လို့ပြန်လာအပ်တာမဟုတ်ပါဘူးအကူကြီးတစ်ခုတောင်းစရာရှိလို့ပါအေးပြောခင်မောင်ငါဘာကူညီပေးရမလဲကျွန်တော်ကိုကြက်2ကောင်လောက်နဲ့ပတ်စံနည်းနည်းလောက်အကူညီပေးပါလားကျွန်တော်စီစဉ်စရာရှိလို့ပါဗျအေးအဲ့လောက်တော့ငါကူညီနိုင်ပါတယ်ပတ်စံကဘယ်လောက်လိုလဲကြက်ကတော့ခြံထဲကမင်းကြိုက်တဲ့2ကောင်ဖမ်းသွားကွာခင်မောင်မှာလိုအပ်သောပတ်စံနဲ့ကြက်2ကောင်ရတာကြောင့်ကြက်2ကောင်ကိုပွေပြီးရွာထိတ်အရက်ဆိုင်သို့ဝင်ပြီးတော့တောရက်တစ်ပိုင်းမှာကတောက်ပြီး3လုံးကိုပါဆယ်ဆွဲပြီးတော့သူ့လေထဲသို့ပြန်လာခဲ့ပါတော့တယ်ခင်မောင်လေတဲကိုပြန်ရောက်တော့9 နာရီခွဲလောက်ရှိနေပြီလှခင်မှာထမင်းအိုးမဆန့်တာမှုတအိုးချက်ပြီးနှက်သွားတဲ့ထမင်းကိုဇလားတစ်ခုမှသွန်လိုက်နောက်တအိုးပြန်ချက်လိုက်နဲ့အလုတ်ရှုံနေပါတယ်ခင်မောင်လည်းတဲတဲရောက်တာနဲ့ကြက်နှံကောင်ကိုတက်အမွှေးနှုတ်ရင်နွေးဖြောလျက်ရှိနေပါတယ်ထမင်းကြက်ပြီလားလှခင်ကလေးတွေကစားပြီးကြပြီလားကလေးတွေနဲ့ကျုပ်ကစားပြီးသွားပြီတော်မှာတဲ့ထမင်းချက်နေတာကြက်နှံကောင်နဲ့ထမင်းတွေကရောဘာလို့မလို့လဲထမင်းတွေကိုဇလားတဲ့အကုန်စုထဲကွာကလေးတွေနဲ့မင်းတဲထဲမှာပဲနေတော့ဘာတန်းကြာထွက်မကြည့်နဲ့တော့ဘာတွေလုံးမလို့လဲမထိတ်တာမလန့်တာရှိလိုက်တာရှင်င
ငါမိသားစုဘေးကင်းမှုအတွက်ကအခုတည်းကလှုပ်ရှားရှိတာအကုန်လှုပ်ထားရမယ်စိတ်မပူနဲ့နောက်ကြငါပြောပြမယ်ခင်မောင်မှာထမင်းစလားမှာကြက်နှကောင်ကိုထက်အရက်ပလင်းအိတ်နဲ့တရှည်ကိုလက်တစ်ဖက်မှာကင်ပြီးတော့လေခွင်းပြင်တောဆက်သို့ဆင်းသွားရာကိုကြည်ရင်ဇနီးဖြစ်သူလှခင်တယောက်တော့စိုးရင်စိတ်ဖြင့်ရှိနေပါပါတယ်ခင်မောင်ကမတောင့်လျင်တကယ်လူကောင်းပြောခြင်းရာပြောစိတ်မစိုးတတ်သူတယောက်ဖြစ်တော်လဲတောက်စားလာပါကလက်မြန်ချီပြန်ရန်ဖြစ်တတ်သောခင်မုန်းဖြစ်သူအကြောင်းကိုသူအသည်ဆုံးယခုလဲဆန်သုံးပြည်ကိုချက်ကြက်နှကောင်အရက်အပြင်နေ့လေကလေးကတနေကုန်တွေးနေတဲ့ဓာတ်ကိုပါကင်ပြီးယူသွားတော့စိုးရိမ်စိတ်ကဝင်နေရှာတာပေါ့တချမ်းပဲလာကလေးဟာသူ့အလင်းရောင်ကိုတတ်နိုင်သမျှအလင်းပေးလျက်ရှိနေပါတယ်ခင်မောင်တယောက်နေ့လေကဖပြုတ်လိုအကောင်ထွက်လာရာတောဆက်လေကွင်းမှာပါလာတဲ့ထမင်းတောင်းကိုချရင်ပတ်ဝန်းကျင်ကိုကြီးကန်းတောင်မှောက်ကြည့်လိုက်တယ်ပြုတ်ဒီနေရာမှာနေတဲ့မိတ်ဆွေကြီးကျုပ်ကဒီနေရာကိုအခုမှရောက်လာတာဆိုတော့မိဖြစ်ဆွေဖြစ်ကျုပ်တက်ခင်းတဲ့အရက်နဲ့ထမင်းကိုလာစားတော့ဖို့ဖိတ်ခေါ်ပါတယ်ခင်မောင်မှာသွေးပူရဲလာစီရန်အတွက်အရက်တပလင်းကိုတဝက်လောက်ကိုမနာတမ်းမောချလိုက်တယ်ငကိုကြောက်စိတ်နေတဲ့အပြင်အရက်ကြောင့်မိုက်သွေးတွေကြွလာပါတယ်ခင်မောင်မှာစားတော့ရန်ဖိတ်ခေါ်ပြီးလာရောင်မှိမ့်မှိန်ဖြင့်ပတ်ဝန်းကျင်ကိုကြည့်နေတော့လဲဘာရိပ်ရောင်ချိန်နေမှမတွေ့ဘူးဘာမှထူးခြားမနေဘူးငြိမ်သက်လျက်ရှိနေတာကြောင့်ကြက်ကြော်ပေါင်တစ်ချောင်းကိုဖဲ့ပြီးတကိုက်ဝါဖဲ့လိုက်ရင်မှကောင်းလိုက်တဲ့ကြက်သားချိုနေရောပဲအရက်ကလည်းမီးတောက်လေချောင်းထဲကိုပူဆင်းသွားတာပဲဗျို့လာဗျို့မလာရင်ကျုပ်ပြန်တော့မှာနော်ခင်မောင်နောက်တစ်ချိန်ဖိတ်ခေါ်ပြီးပတ်ဝန်းကျင်ကိုအကဲခတ်နေပါတယ်ယခုတစ်ချိန်ခင်မောင်ဖိတ်ခေါ်အပြီးလာရောင်မကြားရောက်သောတောဆက်အမှောင်အတွင်းမှလှုပ်ရှားမှုတစ်ခုကိုတွေ့လိုက်ရတာကြောင့်ခင်မောင်တေချာစိုက်ကြည့်နေမိတယ်ကလေးအရက်သားသားမဲမဲပူကွာကွာအကောင်တကောင်ဘဲလျှောက်သလိုရှောက်ရင်းသူရှိရာကိုလာနေတာကြောင့်ခင်မောင်တောက်လက်စာပလင်းနဲ့ဓားရှည်ကိုကင်ကနောက်သို့အနှင်းငယ်ဆုပ်လိုက်တယ်ရှာရှည်ကြီးကိုပြူတိထုတ်ရင်းသူ့ပုံစံကရေထည့်ထားသလိုဘူစီပေါင်းဝမ်းပိုက်ကြီးများကဘဲညာရိမ့်နေရရှိနေပါတယ်ယခုပုံစံကနေ့လေကလိုလူတာမန်မျိုးပုံစံမျိုးမဟုတ်ဘဲစပားထက်ပုတ်တောင်းအရွယ်အစားကြီးဖြစ်နေတယ်ထမင်းထည့်ထားရာဇလားကြီးအနီးကိုရောက်တဲ့အခါမှာတော့လာရောင်အောက်တွင်အယောင်ထွက်နေသောမျက်လုံးကြီးများဖြင့်ခင်မောင်ရှိရာလှမ်းကြည့်လာတာကြောင့်မကြောက်မရွံ့တတ်တဲ့ခင်မောင်ကပင်လူသားနဲ့ပရာလောကသားဟူသောစိတ်ကြောင့်ကြောတဲ့စိတ်ခနဲ့ဖြစ်သွားပြီစားပြိုစားခမားစားဖို့ယူလာတာအရက်လေတောင်းအေးမစားရတာကြာပြီစားမယ်တကြွကြွတကြွညွန့်နဲ့ခင်မောင်စကားပင်မဆုံးလိုက်ဖပြုတ်လိုကောင်ကြီးမှာထမင်းစလုံးသားအနီးစောင့်ကြောင်ထိုင်၍ကြက်တကောင်ကိုဆွဲကန်ရင်အငမ်းမရစားနေပါတော့တယ်ဗဇက်ဟာလိုက်တော့ဗဇက်ကနရွက်တက်ချိမတက်ကျေသွားသောဗဇက်ကြီးကနေပြီးတော့သွားချောင်းကြီးများဖြင့်ကြက်ကိုကိုက်ဗဇက်အတွင်းမဆံမပြေဝါးနေတာအယိုးပါမကြမ်းဝါစားနေတော့ကြက်တကောင်လုံးကို10မိနစ်လောက်ပဲကြာပါတယ်ကြက်နှကောင်ကုံသွားတော့အရက်တစ်လုံးကိုတကြိုက်ထဲမော့ချလိုက်တော့နှစ်ကြိုက်အတွင်းအရက်နှလုံးကုံသွားပြန်ပါတယ်ပြီးမှဇလားတဲ့ခေါင်းမှုတ်ပြီးလက်နှစ်ဖက်နဲ့ပါဇက်တဲ့ထမင်းကိုရက်သွင်းပါတယ်ထမင်းများကိုပစောင်းအပြည့်ထည့်ပြီးတပြစ်ပြစ်လဲဝါစားနေပါတော့တယ်ခင်မောင်မာထိုကြောက်စရာမကောင်းဆိုးဝါးကြီးတောက်စားနေခြင်းကိုကြည်ပြီးအနှဲငယ်စိုးရိမ်စိတ်ဝင်သွားမိတယ်လက်ကြံရက်ကိုအကုန်မော့ကိုင်းခုတ်ဓာရှိကိုလက်နှစ်ဖက်ကတင်းဆုပ်ပြီးရှေ့မတိုးရဲအောင်ရှိနေတယ်သမင်းဆန်3ပြည်ချက်က3-5မိနစ်အတွင်းကုန်သွားသည်မှုခုချိန်မသွားရင်မဖြစ်သောကြောင့်စိတ်အားတင်းလိုက်ပြီးထိုအကောင်ကြီးနာတရွေ့တိုးကပ်လာခဲ့တော့တယ်စားတောင်နေသောဖပြုတ်လိုအကောင်ကြီးအနီးဓာရကန်အကွာအရောက်လက်နှစ်ဖက်ဖြင့်ဓားကိုကန်ပြီးရှိသမျှအာကုန်သုံးပြီးခေါင်းငုံနေတဲ့ထိုအကောင်ကြီးကိုခေါင်းနေရာကိုတစ်ချက်လဲခုတ်ချလိုက်ပါတယ်ခင်မောင်ဓားခုတ်ချချိန်နဲ့ဖပြုတ်လိုပုံစံအကောင်ကြီးမှာခေါင်းမော့လာတာကြောင့်ခင်မောင်ဓားခုတ်ချက်ကခေါင်းတဲ့ကိုထိမှန်သွားရာစစ်ပြစ်အရင်များပန်းထွက်လာရာခင်မောင်တကိုယ်လုံးပေပွားသွားပါတော့တယ်ဖပြုတ်ပုံစံအကောင်ကြီးမှာနာကျင်စွာအော်လိုက်သဖြင့်တိတ်ဆိတ်နေတဲ့ညကိုဖုံးလန်းသွားသည်တော့တယ်နာကျင်မှုကြောင့်ရုံးကန်ထွက်ပြေးရာတရိုးကန်ထားသောခင်မောင်ကိုစောင့်တွန်းထွက်ခဲ့ကြတာကြောင့်ခင်မောင်တယောက်လက်မှတရိုးလွတ်သွားပြီးနောက်ပြန်လဲကျသွားပါတယ်ခင်မောင်လဲကြနေရမှကမန်းကနန်းထားပြီးဖပြုတ်လိုအကောင်ကြီးကိုကြည့်လိုက်ရာခေါင်းမှာဓာတ်တလန့်နဲ့ရက်ကန်ဖြစ်ပြီးတောဆက်ကိုဝင်ပြေးသွားလေတော့တယ်ကိုခင်မောင်အော်တန်ကြီးတစ်ခုကြားလိုက်ရလို့တော့ကိုစိုးရိမ်နေတာဟင်တကိုယ်လုံးနဲ့အကြီးအချွဲတွေကတ်နေပါလားဘာတွေဖြစ်နေတာလဲရေမိုးချိုးပြီးထမင်းစားမယ်ထမင်းခူးတော့ကွာငါရေချိုးလိုက်အောင်မယ်ပြီးရင်အကြောင်းဆုံးရှင်းပြမယ်
တဲသို့ခင်မောင်ပြန်ရောက်ချိန်တကိုယ်လုံးအစိမ်းရောင်အည်ရွယ်များဖြင့်ပေပွနေသောခင်မောင်ကိုကြည့်ပြီးယခုထိမဲအိပဲဆောက်နေသောလှခင်ကမေးလိုက်ခြင်းပင်ဖြစ်ပါတယ်ခင်မောင်လည်းတဲတောင်ကြီးရေတွင်းလေးမှာရေတဝါကြီးချိုးလိုက်ပြီးဘိုက်တော်စားနေတာနဲ့သူမိမပြင်ပေးထားတဲ့ထမင်းနဲ့ဟင်းကိုစားနေကြလှခင်တယောက်ကဘေးမှာထိုင်ဆောင်ရင်းဖြစ်ပြက်လာသမျှတိကျင်စိတ်ပြင်းပြလျက်ရှိနေပါတယ်စားတော့ပြီးယူနေခရနဲ့ခင်မောင်နာရောက်လာရင်အเจ้าစုံကိုကျုပ်ကလည်းပြောပြပါအောင်ဟေညနေတည်းကတော်ဘာတွေလုံနေလဲသိကျင်နေတာခင်မောင်တယောက်သူနဲ့ဖပြုတ်လိုကောင်ကြီးရင်ဆိုင်ကြုံတွေ့လာခဲ့ရသမျှကိုမချွင်းမကြံပြောပြလိုက်တော့လှခင်တယောက်ခင်မောင်စကားဆုံးတော့ရင်ဘက်ကိုဖိရင်းဘာလို့အန်ဒီရဲ့များတာတွေတွားလုံနေရတာလဲကိုခင်မောင်ကြီးမသေးကောင်းမပြောက်တော့ကောင်းဒီလိုမှမလုပ်ရင်ငါမိသားစုအတွက်အန်ဒီရဲ့ရှိတာလိုက်လို့လေအခုဘာမှစိတ်မပူနဲ့တော့ဒါနဲ့ရှင်နဲ့တွေ့ခဲ့တဲ့ဟိုအကောင်ကြီးရောဘာဖြစ်သွားပြီလဲတည်သွားပြီလားမသေးရင်တော့နောက်တစ်ခါပြန်မလာရဲတော့ဘူးမနေ့မိုးလင်းမှာငါသွားကြည့်လိုက်မယ်ညနေနေပြီမင်းလည်းအိတ်တော့ငါကတော့ခုညအိတ်ပြောင်းမယ်မထင်ဘူးခင်မောင်တယောက်ယူနေချမ်းတိုးပြီးတိုးကြိုတော့၍မိုးအလင်းကိုထိုင်ဆောက်နေမိတယ်ခင်မောင်လည်းမနေ့မိုးလင်းနာနဲ့ဓာတ်တစ်ချောင်းလက်ကကင်ပြီးညကဖပြုတ်လိုကောင်ကြီးရှိရာတောဘက်တက်ရှာပါတော့တယ်တော်ရင်တနေရာအရောက်မှာတော့ခေါင်းမှာဓာတ်ဆိုင်တည်နေတဲ့ငါးပိသားလောက်ရှိတဲ့ဖပြုတ်ကြီးတစ်ကောင်ကိုထူးဆန်းစွာတွေ့လိုက်ရပါတော့တယ်သူကဒီတသက်ဒီလောက်ကြီးမားတဲ့ဖပြုတ်လိုကောင်မျိုးကြီးခင်မောင်တစ်ခါမှမတွေ့ဘူးညကသူဓာတ်နဲ့ခုတ်လိုက်တဲ့အကောင်ဟာဖပြုတ်ကြီးဖြစ်နေတာကခင်မောင်အတွက်အံ့ဩစရာဖြစ်နေပါတော့တယ်ခင်မောင်လည်းထင်းကြောင်များရှာပြီးဖပြုတ်ကြီးကိုမီးရှို့လိုက်ပါတယ်ခင်မောင်တို့လင်မယားမှာနောက်ထပ်မြည်သည့်အန်ဒီရဲ့မှမကြုံရပဲတမိုးတွင်လုံးဘေးကင်းစွာနဲ့ပဲလေယာလုတ်ကင်နိုင်ကြပါတော့တယ်ဂုံတောင်ရွာသွားတွေကတော့ခင်မောင်တို့မိသားစုဘယ်နှစ်ပြေးလာမလဲနားဆွင့်ကြနေတာလေသာပြီးသွားတယ်ခင်မောင်တို့ဘာမှဖြစ်တာမကြရတော့အားသိနေကြပါတော့တယ်မြေစီမြေရိုင်းလယ်မာမှုစဘာခင်ဟာဖြစ်ထွန်းပြီးခင်မောင်တို့စူးစမ်းမှုကြောင့်အထွက်လဲတိုးပါတယ်ဦးမောင်ကြီးမှခင်မောင်ကိုတအားသဘောကျသွားပြီးထိုးလေကိုလဲခင်မောင်သာနှစ်စိန်လောက်ကန်ရန်အတွက်ခွင့်ပြုလိုက်ပါတယ်ခင်မောင်တို့လင်မယားမှာလဲလေရှင်များကိုကျွေးမိများဆက်ပြီးသူတို့အတွက်လဲစဘာအတော်ကြံသေးတာကြောင့်ပျော်ရွှင်နေကြပါတယ်ယခုအတိုင်းဆိုပါကနောက်တစ်နှစ်လဲလုပ်ပြီးပါကသားနှစ်ယောက်ရှင်ပြုနိုင်မှာကျင်းတည်နေသောကြောင့်ညှော်လင့်ချက်တွေနဲ့ပျော်နေကြခြင်းဖြစ်ပါတယ်ဘယ်သူမှမလုပ်ရဲလို့ပြစ်ထားရတဲ့မြေချမ်းမြေစိုးဟာယခုဆိုလျင်မြေကြီးမှရွှေသီးသောအခြေအနေသို့ရောက်ရှိနေပါတော့တယ်ပြည်သူများခင်ဗျာအခုတင်ဆက်ပေးခဲ့တဲ့ဖားပိတ်တာဆောင်တော့လေဆိုတဲ့ဇလန်းကတော့ဒီမှာရင်ပြီးဆုံးပါပြီဇလန်းကောင်းများစွာကိုနားဆင်ခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ထားပေးပါအောင်ခင်ဗျာ